ကဲပရိသတ်တို့ရဲ့အချစ်တော်ဖြစ်တဲ့ဒီခွေးတွေနဲ့ကြောင်တွေကတကောင်နဲ့တကောင်မတဲကြဘူးဆိုတာသိကြပါသလားနောက်ပြီးသူတို့တွေကဘာကြောင့်မတဲကြသလဲဆိုတာနဲ့ပတ်သက်ပြီးရောတေချာတွေးပူးကြပါသလားကျွန်တော်ဒီကနေ့တင်ဆက်ပေးမယ့်ဗီဒီယိုထဲမှာတော့လူသားတွေနဲ့အရင်းအီဆုံးတိရစ္ဆာန်တွေဖြစ်ကြတဲ့ခွေးနဲ့ကြောင်လေးတွေကသူတို့အချစ်ချင်းဘလို့အကြောင်းတွေကြောင့်မတဲကြသလဲဆိုတာနဲ့ပတ်သက်ပြီးရှာဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်နောက်ပြီးလူတွေကသူတို့မျိုးစိတ်နှစ်ခုကိုအိမ်မွေးတိရစ္ဆာန်အဖြစ်နဲ့ဘယ်ချိန်ကလေးကစတင်မွေးမြူခဲ့သလဲဆိုတာနဲ့ပတ်သက်ပြီးလည်းရှာဖွေတင်ဆက်ပေးအောင်မှာမလို့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာကဲအရင်ဦးဆုံးအနေနဲ့ကျွန်တော်တို့ကြောင်လေးတွေအကြောင်းစပြီးပြောကြည့်အောင်ပါကြောင်လေးကိုအိမ်ဝေးတိရစ္ဆာန်အဖြစ်နဲ့စတင်မွေးမြူခဲ့တာကတော့လွန်ခဲ့တဲ့နှစ်ပေါင်း 9,000 ခန့်ကားလို့အဆိုရှိပါတယ်မှတ်တမ်းတွေအရလည်းအဲ့ဒီအချိန်တုန်းကအရှေ့အာရှရဲ့လက်ရှိအီရက်နိုင်ငံမက်ဆိုပိုတေးနီးယားဒေသမှာကြောင်လေးကိုအိမ်ဝေးတိရစ္ဆာန်အဖြစ်နဲ့စတင်မွေးမြူခဲ့တယ်ဆိုတာတွေ့ထားရပါတယ်ဒီလိုမျိုးကြောင်လေးကိုမွေးမြူရခြင်းရဲ့အကြောင်းကတော့မက်ဆိုပိုတေးနီးယားဒေသမှာရှိတဲ့တောင်သူလယ်သမားတွေဟာသူတို့ရဲ့တူလောင်ထားတဲ့ကောက်ပဲသီးနှံတွေကိုလာရောက်စားသုံးဖျက်ဆီးကြတဲ့ကြွက်တရဲရန်ကနေကာဝယ်ဖို့အတွက်ကြောင့်ပါပြောရမယ်ဆိုရင်တော့ကြောင်တွေကိုအိမ်မွေးတလိမ့်ဆန်အဖြစ်မွေးခဲ့တာဟာချစ်လွန်းလို့မွေးခဲ့တာမဟုတ်ပဲလူအပ်ချက်တစ်ခုကြောင့်လူတွေကသူတို့ရဲ့အတုံးတော်ခံအဖြစ်မွေးမြူခဲ့ကြတာဖြစ်ပါတယ်။အမှန်တကယ်လည်းအဲ့ဒီအချိန်တုန်းကကြောင်တွေဟာလူသားတွေအတွက်တော်တော်လေးအကျိုးပြုတဲ့တက်ရှိတိရစ္ဆာန်တွေဖြစ်ခဲ့ပြီးကြွက်ခုတ်တာအပြင်တခြားသောအိမ်တွင်းလှုပ်ရှားမှုတွေလည်းဝင်ရောက်ပါဝင်ခဲ့ကြပါတယ်။တချို့ဒေသတွေမှာဆိုရင်တော့ကြောင်တွေဟာလူသားတွေအတွက်အမဲလိုက်ပေးရတာမျိုးတွေပါလှုပ်ပေးလေးရှိတယ်လို့မှတ်တမ်းတွေအရတွေ့ရှိရပါတယ်။ဒီလိုနဲ့ပဲလူသားတွေနဲ့ကြောင်တွေဟာအတူတူကနေထိုင်လာကြတာကြားတဲ့အခါမှာတော့တစ်ဖက်နဲ့တစ်ဖက်ပုံမှန်တန်ရောစဉ်ရှိလာကြပြီးလူတွေဘက်ကလည်းကြောင်တွေကိုအတုံးတော်ခံအဖြစ်ကနေမိမိရဲ့အဖို့အဖြစ်မွေးမြူတာတွေရှိလာခဲ့ပါတယ်ဒီလိုမျိုးကြောင်တွေကိုအိမ်မွေးတိရစ္ဆာန်အဖြစ်စတင်မွေးခဲ့တဲ့ရှင်ကျေးမှုကိုတော့ရှေးအီဂျစ်လူမျိုးတွေကစတင်ခဲ့တယ်လို့ဆိုပါတယ်တစ်ချိန်လုံးကအီဂျစ်တွေဟာကမ္ဘာအနှံ့ကိုကုန်ပစ္စည်းတွေလိုက်လံပို့ဆောင်ရောင်းချခဲ့သူတွေဖြစ်တာကြောင့်သူတို့နဲ့တူတူအဖို့လိုက်ပေးဖို့အတွက်ကြောင်တွေကိုအိမ်မွေးတိရစ္ဆာန်အဖြစ်စတင်မွေးမြူပြီးကမ္ဘာအနှံ့ကိုခေါ်ဆောင်သွားခဲ့ကြပါတယ်အဲ့ဒီကနေကြောင်မျိုးစိတ်ဟာကဘာနံကိုရောက်ရှိပြန့်နှံ့သွားတယ်လို့လည်းမှတ်တမ်းတွေမှာတွေ့ရှိထားပါဗျ။နောက်ပြီးတော့ကြောင်တွေကပဝင်းကျင်နဲ့လည်းအတော်လေးတဟဇာတာဖြစ်အောင်နေနိုင်တဲ့တိရစ္ဆာန်တွေဖြစ်တာကြောင့်လူတွေရဲ့ချစ်ခင်အားကိုးခြင်းကိုခံရတယ်လို့ပြောရတယ်မမှားပါဘူး။19ရာစုနဲ့20ရာစုကြားကာလတွေမှာတော့ကြောင်တွေကိုလူပဝင်းကျင်မှာအိမ်မွေးတိရစ္ဆာန်ဖြစ်ပို့တွေ့လာခဲ့ပြီးလူတွေရဲ့ကြောင်တွေအပေါ်မှာဆက်ဆံပုံကလည်းအရင်ကထက်ပိုမှုနှွေးထွေးလာခဲ့ပါတော့တယ်။ဒီလိုနဲ့ပဲလက်ရှိအချိန်မှာတော့ကြောင်တွေဟာလူတွေရဲ့ချစ်ခင်နှစ်သက်မှုကိုအများဆုံးခံထားတဲ့တိရစ္ဆာန်အဖြစ်နဲ့ရှင်သန်နေထိုင်ကြပြီပဲဖြစ်ပါတယ်။ကဲကျွန်တော်တို့ကြောင်တွေအကြောင်းပြပြီးဆိုတော့ခွေးလေးတွေရဲ့အကြောင်းကိုဆက်ပြီးပြောကြအောင်ပါ။ခွေးလေးတွေဟာကြောင်တွေထပ်ပေါ်ပြီးလူတွေအပေါ်ကိုအချိုးပြတဲ့တိရစ္ဆာန်အဖြစ်လူအများကသတ်မှတ်ထားကြသလိုခွေးတွေဟာလူတွေရဲ့မိတ်ဆွေကောင်းအဖြစ်လည်းပြောဆိုတာမျိုးတွေရှိပါတယ်။နောက်ပြီးခွေးတွေနဲ့လူသားတွေရင်းနှီးမှုရခဲ့တာကတော့ကြောင်တွေနဲ့လူသားတွေရင်းနှီးမှုရခဲ့တာထက်နှစ်ပေါင်းတောင်းချီပိုများခဲ့ပါတယ်။ဝင်းပလီမျိုးရိုးကနေဆင်းသက်လာခဲ့တဲ့တိရစ္ဆာန်အဖြစ်သတ်မှတ်ခြင်းခံထားတဲ့ခွေးလေးတွေဟာလွန်ခဲ့တဲ့နှစ်ပေါင်း 2,400 ကျားလောက်ကလေးကလူသားတွေရဲ့အိမ်မွေးတိရစ္ဆာန်ဖြစ်ခဲ့တယ်လို့အဆိုရှိပါတယ်။အစောပိုင်းခေတ်တွေတုန်းကတော့လူသားတွေဟာဝင်းပလီတွေကိုအိမ်မွေးတိရစ္ဆာန်ပုံစံမျိုးနဲ့အမဲလိုက်ခြင်းပြင်ပအန္တရာယ်ကာကွယ်ခံခြင်းစတဲ့အကျိုးပြုမှုပုံစံတွေနဲ့မွေးမြူခဲ့ကြတာပါ။ဒီလိုနဲ့ပဲနှစ်ကာလကြာလာပြီးတဲ့နောက်မှာတော့ဝင်းပလီမျိုးစိတ်တွေကနေခွဲထွက်လာတဲ့အိမ်မွေးခွေးတွေဟာဝင်းပလီလောက်ရန်လိုခြင်းမရှိသလိုကိုယ့်ရဲ့တခင်ကိုယ့်ရဲ့အတိုင်းဝိုင်းမှာလည်းလာရောညီထွေမှုရှိအောင်နေနိုင်မှုကြောင့်ခွေးတွေကိုအိမ်တိုင်းလိုလိုမွေးမြူလာခဲ့ပါတယ်။နောက်ပြီးအဲ့ဒီခွေးမျိုးစိတ်တွေဟာလည်းလူတွေနဲ့ရင်ပါလွန်တယ်လို့ဆိုပေမဲ့တင်ပြရမှာလည်းတမြောက်လွယ်တာကြောင့်မသိတဲ့လူတွေရဲ့လာရောက်နှောက်ယှက်ရံပြူးမှုတွေကိုပါကာကွယ်ပေးမှုတွေရှိလာခဲ့ပါတယ်။ဒီလိုနဲ့ပဲလူတွေဟာသူတို့ရဲ့နေအိမ်နဲ့ပတ်ဝန်းကျင်ကိုကာကွယ်ပေးနိုင်ဖို့ရအတွက်ခွေးတွေကိုအိမ်မွေးတိရစ္ဆာန်အဖြစ်အရင်ကထပ်ပိုပြီးမွေးမြူလာခဲ့ကြပါတယ်။အဲ့ဒီနောက်တော့အလဲခေရောက်တဲ့အခါမှာတော့ခွေးတွေဟာလူသားတွေရဲ့အကောင်းဆုံးအဖို့ရည်တောင်ဖြစ်လာခဲ့ပါတယ်။အီဂျစ်လူမျိုးတွေဆိုရင်တော့ခွေးတွေကိုအမတန်လေးစားကြပြီးသူတို့ရဲ့ဒနာယီလာဇာတ်ကြောင်းတွေနဲ့အမှုပညာပုံရိပ်တွေမှာလည်းခွေးတွေထည့်သွင်းရေးဆွဲထားတာမျိုးတွေတောင်ရှိပါတယ်။အဲ့ဒီနောက်အလဲခေအကုံလောက်မှာတော့ခွေးမျိုးစိတ်များပြားလာမှုနဲ့အတူမတူညီတဲ့ခွေးမျိုးစိတ်ပေါင်းများစွာကိုလည်းလူတွေရဲ့ပတ်ဝန်းကျင်မှာစတင်တွေ့လာခဲ့ရပါတယ်။19ရာစုလောက်မှာတော့ခွေးတွေကိုမျိုးစိတ်အလိုက်နာမည်ပေးကခွဲခြားပေးတဲ့ဓလေ့တွေရှိလာခဲ့ပြီးလူတွေကလည်းအရင်ကလိုတွေ့ကြရခွေးကောက်ယူမွေးတာမဟုတ်တော့ပဲကိုမွေးကျင်တဲ့ခွေးမျိုးစိတ်ကိုသာအိမ်မှာခေါ်မွေးတဲ့အလေးထားတွေစတင်ထွန်းကားလာခဲ့ပါတယ်။ဒီလိုနဲ့ပဲ20ရာစုနဲ့21ရာစုအကြောင်းမှာတော့ခွေးမွေးမြူရေးဟာဈေးကွက်တစ်ခုလိုပါဖြစ်လာခဲ့ပြီးနိုင်ငံတိုင်းမှာလည်းခွေးချစ်သူတွေနဲ့ရောင်းဝယ်သူတွေကြားလုပ်ငန်းကြီးတစ်ဖွဲ့စတင်ထွန်းကားလာပါတယ်။လက်ရှိအခါမှာတော့ခွေးတွေဟာလည်းအစင်တက်အမျိုးအစားပေါ်မူတည်ပြီးဈေးနှုန်းတွေကွာခြားလို့တချို့ခွေးမျိုးစိတ်တွေဟာဆိုရင်လည်းတိန်းရာခိုင်နှုန်းလောက်အထိတန်တာမျိုးတွေလည်းရှိပါတယ်။
နောက်ပြီးချီကွက်ကွာဆိုတဲ့မက္ကစီကန်ခွေးမျိုးစိတ်အသေးလေးကစလို့ Great Dance လို့ခေါ်တဲ့ဂျာမနီခွေးမျိုးစိတ်အကြီးတွေအထိမတူညီတဲ့ခွေးမျိုးစိတ်ပေါင်း340ကျော်ထိရှိနေပါပြီ။ဒီဖြစ်စဉ်ကိုကြည်ကြာအဖြစ်ခွေးတွေနဲ့ကြောင်နေကြကကွာခြားချက်နဲ့ကွာခြားမှုတစ်ခုကိုပြည်သူတို့သတိထားမိလိမ့်ကြမယ်လို့ထင်ပါရယ်။ကြောင်တွေမှာလည်းမျိုးစိတ်ကွဲပေါင်းများစွာရှိပေမဲ့ခွေးတွေလောက်တော့အများကြီးရွေးချယ်စရာမရှိပါဘူး။နောက်ပြီးကြောင်တွေကလူတွေနဲ့ပိုအနေနည်းတဲ့တိရစ္ဆာန်တွေလို့ထင်ကောင်းထင်ကြပေမဲ့လေတကယ်တမ်းလူအယောက်တရာကိုခွေးမွေးခြင်းလားကြောင်မွေးခြင်းလားလို့မေးတဲ့အခါမှာတော့ခွေးမွေးခြင်းတဲ့လူက80ရာခိုင်နှုန်းလောက်အထိရှိတာကိုတွေ့ရပါလိမ့်မယ်။ကဲဒီတော့ခွေးနဲ့ကြောင်ရဲ့အိမ်မွေးတိရစ္ဆာန်စတင်ပုံကိုဒီမှာခဏရပ်ထားပြီးကျွန်တော်တို့ဒီကနေ့ဗီဒီယိုရဲ့အစပိုင်းဖြစ်တဲ့ခွေးနဲ့ကြောင်ဘာကြောင့်မတည့်တယ်လဲဆိုတာနဲ့ပတ်သက်ပြီးဆက်လက်ဆွေးနွေးကြည့်ရအောင်ပါ။ဟုတ်ပါရဲ့။သူတို့မျိုးစိတ်နှစ်ခုအဓိကမတည့်ရတဲ့အကြောင်းရင်းကတော့မျိုးရိုးဗီဇာကွဲပြားခြင်းကြောင့်ပါ။လူတွေတောင်မျိုးဗီဇာကွဲပြားတဲ့အခါမှာတဦးနဲ့တဦးကြီးမရတာတွေဖြစ်တယ်လို့ခွေးနဲ့ကြောင်မှလည်းဒီလိုတွေရှိပါရဲ့။ပရိသတ်တို့အနေနဲ့လူအချင်းချင်းတောင်မှကိုယ်သဘောမကျတဲ့လူအမြင်ကတ်တဲ့လူရှိရမှာလားဗျာဒီတော့ပရိသတ်တို့အနေနဲ့ကြောင်တဲ့ခွေးတွေကိုတေချာကြည့်ကြည့်လိုက်ပါကြောင်တွေဟာတယောက်တည်းနေရတာကိုပိုနှစ်တဲ့တတဝါတွေဖြစ်ပြီးခွေးတွေကတော့အဆူလိုက်ရှောက်သွားနေထိုင်တဲ့တတဝါတွေဖြစ်ပါတယ်အဲ့ဒီမှာရင်သူတို့နှစ်ကောင်ရဲ့ကွဲပြားမှုကိုစတင်သိနိုင်ပါပြီဒါကြောင့်ခွေးတွေနာကြောင်ရောက်သွားတဲ့အခါမှာခွေးထက်အရင်ကြောင်ကရန်ဆတာမျိုးတွေတွေ့ကြရပါတယ်များသောအားဖြင့်ကြောင်တွေဟာရိုးရိုးတရွတ်နေလို့မရှိပါဘူးဒါကြောင့်သူတို့နဲ့မျိုးနဲ့မတူတဲ့ခွေးကစားလို့ပဲတိရစ္ဆာန်မျိုးနဲ့မဆိုးမိမဖွဲ့ခြင်းကြပဲစားပြီးတိုက်ခိုက်လို့ရှိပါရယ်။နောက်ပြီးခွေးနဲ့ကြောင်တွေရဲ့ဆက်သွယ်ရေးပုံစံကလည်းတကောင်နဲ့တကောင်ရိုက်ပေါက်ဖြစ်ချင်စရာပါ။ကြောင်တွေဟာနူးညံ့တဲ့အနေအထားနဲ့အတန်ပေးဆက်သွယ်တက်ပြီးမဲ့ခွေးတွေကတော့တလို့မဟုတ်ပါဘူး။ခွေးတွေဟာဘယ်အရာမဆိုးထိုးဟောင်ပြီးမောက်မှရန်စွာတဲ့ပုံစံမျိုးရှိပါရယ်။ဒါကြောင့်ပဲအရင်ကတည်းကအနေအေးတဲ့ကြောင်တွေဟာခွေးတွေနဲ့တွေ့တဲ့အခါမတူညီတဲ့ဆက်ဆံပုံတွေကြောင့်သူ့ထက်အရင်ရန်လိုတုံ့ပြန်တတ်ပါရယ်။နောက်ပြီးခွေးနဲ့ကြောင်ရဲ့နယ်မြေပိုင်းနဲ့တွေကလည်းတိတ်ပြီးစကားပြောလာပါရယ်။ပရိသတ်တို့အနေနဲ့လမ်းမပေါ်မှာခြေဥတရရှောက်သွားနေတဲ့ကြောင်ကိုမြင်ကြဘူးပါလား။ဟုတ်ပါရယ်။အရင်ကလည်းလမ်းမပေါ်မှာရှောက်သွားနေတဲ့ကြောင်တွေကိုသင်မြင်မှုမှမဟုတ်လို့နောက်လည်းမြင်မှုမှမဟုတ်ပါဘူး။ဘာလို့လဲဆိုတော့ကြောင်တွေကသူတို့တတ်မှတ်ထားတဲ့ပတ်ဝန်းကျင်တစ်ခုထပ်ပို့ပြီးတခြားနေရာကိုအရေးစွန်မသွားရည်လို့ပါ။ဒါပေမဲ့လည်းခွေးတွေကတော့တလို့မဟုတ်ပါဘူး။ဘလို့နေရာမျိုးမဆိုအရေးစွန်သွားနိုင်ကြပြီးအဖွဲလိုက်ဆိုရင်ပို့ပြီးတော့ခီးဝေဝေသွားနိုင်ကြတယ်လို့သိရပါရယ်။ဒီလိုမျိုးအေးရကိုကြောက်စိတ်မရှိတဲ့ပုံစံမျိုးကြောင့်လဲခွေးတွေကိုကြောင်နေထပ်ပို့ပြီးလူတွေကအားကိုးနေတာတော့မဆန်ဘူးလို့ထင်ပါရယ်ဘလို့ပဲပြပြောပါကြောင်တဲ့ခွေးဟာကဘာရံမဟုတ်ပေမဲ့လေသူတို့မျိုးစိတ်နှစ်ခုရဲ့မတူညီတဲ့ဇယိုက်လက္ခဏာနဲ့အသွင်ပြူနေကြောင်းပဲဘတော်မှအတူတွဲပြီးနေထိုင်ကြမဲ့တိရစ္ဆာန်တွေမဟုတ်တာတော့အသေးချာပါပြိသက်တို့ရင်ဟုတ်ကဲ့ပါဘလို့ပဲပြပြောပါပြိသက်ကြီးတို့ရင်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကိုကြည့်ရှုပြီးခွေးနဲ့ကြောင်တွေဘာကြောင့်မတည့်ကြသလဲဆိုတာကိုတင်းအနေနဲ့လည်းသိရှိသဘောပေါက်သွားလောက်ပြီလို့ထင်ပါရယ်ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုတွေမှာပြန်တွေ့ကြတာပေါ့